Sampa'u. Purified drinking water. Shangon Dain Duin, Pidu Miazu Kanzani at Yinjot de Mubianago, Shangon Dain Soya Apone, Posan Y Anaba and Puega, Low Season Sound Yer Beta Surago, Tauram Yune, Mesanane, Mane, Ludo Gozale, Domia Lassanga, Megon Pokevare, Posan Sadoye Anaba and Puega, Amyabidu Lamban Sadoye, Lueguzebo, Low Sound Beni Dari Shibi Mele, Tenete Deni, Dobala Luine, Modo Yenui, Lanton Budure, Sigan Memu. Modern year, Sigam memory jump, Yinjo Peso Mure, Jindai Mure, Chibuani Ramo, Domia Lassanga, Megon Tokerabam. The net at the net, Tobala, Luine, Modern Yaja Lagang, Lanton Budu Myama, Sigam Muja Lagang, Modern Yet Obuduye, Sigam Malana Muja Lagang, Ubama Api, Juni Jama, Yin Yanatamu, Lama Jimyadrin, Yin Nata, Tonga Yanatamu, Lando Yadri Male, Mimi Kojo Siwa Adwe, San Shedima, Modern Yin Nata, Tonga Yanatamu, Modern Yanayani Arima, a Chodo Modern Yama, Lani Chibi. RFID Radio Frequency Identification Device တွေ တက်ဆင် သွားဖို့ ရှိတယ် လို့ ဒေါ်နီလာ ကျော် က ပြော ပါတယ် ကျမတို့ အနေနဲ့ ရေလမ်းဖြင့်ကုန်သည့် ပို့ဆောင်မှု ကို လည်း မြင့်တင်ဖို့ ရှိ ပါတယ် ရေလမ်းဖြင့် ခရီးသည့် ပို့ဆောင်ရန် အတွက် လည်း Water Bus ကို ကျမတို့ တန်တာ ခေါ် ထားပြီး ဖြစ် ပါတယ် ရှင် နောက် အများပြည်သူ စီးနင်း သွားလာတဲ့ Bus Car Line ညာ Taxi ညာ ကို စောစော ပြောဆို GPS စနစ် နဲ့ Traffic control center ni bi thain chauk bi operator phin thain chauk ko kae bo le season saung ya ni ba le. Jama tin pya twa de lo myo car ri ma ko ya ko yu snin ne alu a ye ngwe ko lak khan bi maung ni ni ya de a phit ka lwa mya aw yin si ga pe che chin ko ka snin ne saung ya twa bo le season saung ya ni ba le. Lan ban sat do yi po mo a sin pye si bo myet jaw ta chaw ma water bus twe le tin da kho tha de lo yin si ga pe che mu ko ကစနစ်နဲ့ဆောင်ရွက်ဖို့လှုပ်ဆောင်နေပြီးလမ်းပေါ်မှာကားတွေရပ်နားနေတာလမ်းဘေးဆက်တွေကြောင့်ရင်ကျော်ပိတ်ဆို့မှုတွေဖြစ်ရတဲ့အတွက်စနစ်တကျနေရာထားမှုတွေလုပ်နေပြီလို့ကျော်ဒရာမြို့နယ်မဲဆန္ဒနဲ့အမှတ်နှစ်လွှတ်တော်ကိုယ်စားလှယ်ဒေါ်မြလှဆိုင်ရဲ့မေးမြန်းမှုကိုသူကပြန်လည်ဖြေကြားခဲ့တာပါသွားကိုယ်စားလှယ်တော်ဤတင်ပြသွားသလိုပဲကျမတို့ရဲ့အဓိကကျင်ကျော်ပိတ်ဆို့ရခြင
ကားရီရလဲသွားတဲ့ခါမှာဒီလမ်းဘေးစေးတဲ့ရောလူရောရှောင်ပြီးတော့မောင်းနှင်သွားလာတာဖြစ်တဲ့အတွက်အခုလမ်းဘေးစေးတဲ့လူလဲစနစ်တကျနေရာခြားထားခြင်းကိုစတင်ဆောင်ရွက်နေပြီဖြစ်ပါတယ်ကားပါခင်များကိုလဲကျမတို့ရနိုင်သမျှနေရာဒီမှာနေရာရှာပြီးတော့ကားပါခင်ကြီးစောက်လုပ်ပြီးကားတွေကိုရနာစေမှာဖြစ်ပါတယ်ဒါကိုလဲစီစဉ်ဆောင်ရွက်နေပြီဖြစ်ပါတယ် နောက်တစ်ချက်ကတော့ယင်စည်းကမ်းလမ်းစည်းကမ်းဥပဒေတွေဖြေရောက်မှုရှိစေရန်အတွက်ကျမတို့အနေနဲ့ဖြေလျှော့တဲ့လူဖြေလျှော့ပြီးတိုးမြင့်တဲ့လူကိုတိုးမြင့်ဆောင်ရွက်ခြင်းဖြင့်ဆောင်ရွက်ဖို့ဥပဒေတွေကိုလည်းစီစဉ်ဆောင်ရွက်လျက်ရှိကြောင်းဖြေကြားအပ်ပါတယ်ဒေသပါတယ်ရှင်